အိမ်ဝယ်ယူမှုတွေကိုအစိုးရကထိန်းချုပ်မှုတွေဆောင်ရွက်နေတာကြောင့်အရင်ကအားကောင်းခဲ့တဲ့တရုတ်နိုင်ငံရဲ့ထိပ်တန်းမြို့တွေမှာအင်ချမ်းမြေဈေးကွက်ကျဆင်းလာပြီးအိမ်ဈေးတွေလည်းကျဆင်းလာခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လအတွင်းကပြုလုပ်ခဲ့တဲ့လေ့လာချက်မှာတော့မြို့ကြီးတွေနဲ့အလဲလက်တန်းစားမြို့80မှာအိမ်ဈေးနှုန်းတစ်တွေဆက်လက်မြင့်တက်နေပေမဲ့လည်းအဲ့ဒီတဲကမြို့15မြို့မှာတော့အရင်လနဲ့နှိုင်းယှဉ်ပါကဈေးနှုန်းတိုးတက်မှုနှုန်းနှေးကွေးသွားတယ်လို့အမျိုးသားစည်းရင်းအင်ဗျူရိုကပြောကြားထားပါဗျ။အဲ့ဒီမြို့80အနက်ပထမတန်းစားမြို့တွေအဖြစ်သတ်မှတ်ခံရတဲ့မြို့တွေမှာတော့အသစ်ဆောက်ထားတဲ့အိမ်တွေရဲ့ဈေးနှုန်းတိုးတက်မှုနဲ့တပည့်ရဲ့အိမ်တွေရဲ့ဈေးနှုန်းတိုးတက်မှုဟာ6လဆက်တိုက်နှေးကွေးနေတယ်လို့သိရပါဗျ။တလာချင်းအလိုက်ဆိုပါကအဲ့ဒီပထမတန်းစားမြို့ကြီးတွေမှာအသစ်ဆောက်ထားတဲ့အိမ်တွေနဲ့တပည့်ရဲ့အိမ်တွေရဲ့ဈေးနှုန်းကတော့ပြီးခဲ့တဲ့ဇွန်လအတွင်း3.1%ခန့်နှုန်းနဲ့3.2%ခန့်နှုန်းအထိအသီးသီးကျဆင်းသွားကြောင်းဗျူရိုကထုတ်ပြန်တဲ့အချက်အလက်တွေအရသိရပါဗျ။